အရာရှိကြီးတွေအသေးဆုံးခဲ့ရတဲ့မြောက်ရီမြို့တိုက်ခိုက်မှုကြောင့်ထိုင်းနယ်စပ်မဲဆောင်မြို့မှာလုံခြုံရေးတွင်းမြင့်ထားလို့ရွှေပြောင်မြန်မာတွေသတိထားနေထိုင်ကြဖို့လုံတမာရေးကူညီသူတွေကပြောဆိုနေကြပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင် ဟုတ်ကဲ့ပါပြည်ပြည်နယ်မြောက်ရီမြို့တွင်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့အတွက်ဌာနဆိုင်ရာလူကြီးတွေသေဆုံးခဲ့တာကြောင့်မြောက်ရီမြို့တစ်ပတ်ကန်ထိုင်းနိုင်ငံတပ်ခရိုင်မဲဆောက်နယ်စပ်မြို့မှာထိုင်းစစ်တပ်နဲ့အဖွဲ့ပေါင်းစုံတို့ကလုံခြုံရေးတွေတွန်းမြင့်တင်းကြပ်ထားတာပါ မြောက်ရီမြို့တိုက်ပွဲကြောင့်ကျွန်တော်တို့ထိုင်းနိုင်ငံဘက်မှာတော့လုံခြုံရေးတင်းကြပ်ထားရပါတယ် မြန်မာထိုင်းချစ်ကြီးတရာအမှတ်1လူသွားလူလာကိုတော့စစ်ဆေးမှုတွေပုံမှုပြုတ်လုပ်လာရပါတယ်လို့တပ်ခရိုင်မှုနိုင်စုံချိုင်းကထိုင်းဘာသာနဲ့ပြောသွားတာပါဒီလိုလုံခြုံရေးတွေတင်းကျပ်နေတာကြောင့်မဲဆောက်မြို့နေမြန်မာတွေသတိထားသွားလာကြဖို့လိုအပ်တယ်လို့ဆိုနေကြပါတယ်အဲထိုင်းဘက်ကလုံခြုံရေးတွေပုံမှုတင်းကျပ်လာတာကျွန်တော်တို့တွေ့ရတာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့အဓိကပြောချင်တာကတော့ထိုင်းရော
ထားဖို့နော်သတိရှိဖို့နော်နောက်ပြီးတော့သွားလာတဲ့နေရာမှာအဲလိုအပ်တဲ့အထောက်အထားတွေစားရစားရနေကိုပြည့်ပြည့်စုံအောင်ယူသွားဖို့လိုတယ်ဆိုတဲ့အကြောင်းကျွန်တော်ဒီနေရာကနေသတိပေးလိုတယ်ဗျဒါပေမဲ့ထိုင်းလူမှုကြီးကြပ်ရေးဌာနကတော့နိုင်ငံဝင်တွက်သွားလာနေမှုတွေကိုထိခိုက်နိုင်မှာမဟုတ်ဘူးလို့ဆိုပါတယ်လက်ရှိဖြစ်ပွားနေတဲ့အင်းကြီးနိုင်ငံမြောက်လီမြို့ထိခိုက်သေဆုံးမှုတွေဟာထိုင်းမြန်မာနယ်စပ်လူဝင်လူထွက်သွားလာနေတာဒီကိုတော့ထိခိုက်တက်ရောက်မှာမဟုတ်ပါဘူးလို့ထိုင်းနိုင်ငံတပ်ခရိုင်နောက်အကအရာရှိကပြောသွားတာပါလက်ရှိခီးသွားလာဝင်ထွက်တာနဲ့ဈေးဝယ်ပြည်သူတွေပုံမှန်သွားလာနေတာကိုမြင်တွေ့နိုင်ပါတယ်လို့လည်းနောက်အကအရာရှိကအဲ့မှာလာနဲ့ပြောသွားခဲ့ပါသေးတယ်။ဟိုဒီလက်ရှိတော့ဒီဖြစ်ပြတရားတစ်ကနေဒီထိုင်းလေစိတ်ဓာတ်ထဲမှာပေါ့နည်းနည်းဟိုစစ်စီဂိတ်တော့မဟုတ်ပါမယ်စစ်စီဂိတ်ပုံစံမျိုးအဲတွာလာနေတာဒီပေါ့နော်ဌာနဆိုင်ရာဒီကင်းလက်တလို့တွာလာနေတာဒီတွေ့ရတယ်ပေါ့။နောက်ညာဘက်ကြရင်လည်းမင်းညာဆိုတဲ့ဒီတရားကိုအဲဘယ်ဌာနမှမသိပဲနဲ့အဲတရားနဲ့တရားထိတ်နဲ့ပေါ့တရားဦးနဲ့မလန်းမကန်းနေအဲတက်ပုံရိုက်တာဗီဒီယိုရိုက်တာအဲအဖွဲလိုက်တာမျိုးတွေကျွန်တော်တို့တွေ့ရတာပေါ့တနင်္ဂနွေနေ့ကမြောက်ဝီမြို့မှာ drone တိုက်ခိုက်မှုဖြစ်ပွားပြီးခလာရ195တပ်ရင်းပူမြောက်ဝီခရိုင်အုပ်ချုပ်ရေးပူလို့ပါဝင်5ဦးသေဆုံးခဲ့တာပါဒါကြောင့်စက်တင်ဘာလ4ရက်ကစပြီးထိုင်းနိုင်ငံမဲဆောက်မြို့မှာထိုင်းစစ်တပ်ကလုံခြုံရေးကင်းလှမ်းတင်းကြပ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ